ပရိသတ်ကြီးများအားလုံးပဲမင်္ဂလာပါဒီနေ့ပရိသတ်ကြီးများကိုတင်ဆက်ပေးမယ့်အကြောင်းအရာကတော့ Bollywood ရဲ့နာမည်ဆိုသရုပ်ဆောင်မင်းသားကြီး Shahrukh ရဲ့ဘဝအကြောင်းအရာလေးကိုတင်ဆက်ပေးပါမယ်ပရိသတ်ကြီးများကမင်းသားကြီး ချင်းကိုမဲနဲ့ဆက်လိုက်ကြရအောင်ပရိသတ်ကြီးရှာရုခန်းကိုရောရူတိုမီယာအစာရီလို့ခေါ်ကြပါရှာရုခန်းကထောင်ပြရ၆၅နှစ်ဝေမှာနေတဲ့အကြီးမောင်မိဖခဲ့တာပါဒီထောင်ဆက်ပြရအသက်ကတော့ငါ့ရဲ့ငါးနှစ်ရှိပါပြီရှာရုခန်းကကိုလံဘီယာစကူးကနေကျောင်းတက်ပြီးနောက်ဟင်းမတ်ကောလိပ်ဘက်ချလာအင်ကော်မီကလည်းတောင်းခဲ့ပါတယ်ပြီးတော့မတ်ရှာအင်ဖီလ်မေကင်းဒလီချွန် ဒီဝါအစ္စလာမ်ယူနီဗာစီတီကိုလည်းတက်ရောက်ခဲ့ပြီးပါတယ်ရှာရုခန်းကပြောပြီးတဲ့သူကစာတင်ရရန်ကြိုက်နေတဲ့တဲ့သူစာလိုက်ကိုတဲ့ကျောင်းသာဖြစ်ခဲ့တယ်ရှာရုခန်းရဲ့အသက်16နှစ်မှာတော့ရှာရုခန်းရဲ့အဖေတင်ဆုံးပြီးနောက်အင်းရဲ့အချင်းများလုံးကတော့ရှာရုခန်းရဲ့ခေါင်းပေါ်ရရှိခဲ့ရပါရှာရုခန်းရဲ့ပထမဦးဆုံးတော့စကားကြတော့ပေါ်ကြီးဆိုတဲ့ဇလန်ဘွယ်ဖြစ်ပါတယ်ပြီးနောက်
ကရမချင်းဆိုရင်စကားတွေတော့မကအများဆုံးတော့စကားတွေလည်းရောက်ရှိခဲ့ပြီးပါတယ်။ Shahrukh Khan က Bollywood အမှောက်များစွာကိုလည်းရှိခဲ့တဲ့သူတစ်ယောက်ဖြစ်ပါတယ်။ Shahrukh Khan ရဲ့အဖေနာမည်ကတော့ Salman Khan နဲ့ Khan ဖြစ်ပြီးအမေနာမည်ကတော့ Lovey Fatima Khan ဖြစ်ပါတယ်။ Shahrukh Khan ရဲ့အမနာမည်ကတော့ Shehnaz Lalaloo Khan ။ Shahrukh Khan ရဲ့မိန်းမနာမည်ကတော့ Shahrukh Khan ။Shahrukh Khan ရဲ့သမီးနာမည်ကတော့ Suhana Khan တာနီယောင်ရဲ့နာမည်ကတော့ Abraham နဲ့ Aaron Ali Khan လို့ဖြစ်ပါတယ်။ Shahrukh Khan ကစကားတကားကိုရင်းစုဖို့တန်း6000ကျော်ယူပါတယ်။တနည်းတာဝင်းကြီးကတော့တန်း5000ဖြစ်ပါတယ်။ Shahrukh Khan ကမမိမနေပါရဲ့။ Shahrukh Khan ရဲ့အိမ်နာမည်ကတော့ Manat ဖြစ်ပါတယ်။ Shahrukh Khan ရဲ့အိမ်ရဲ့ထံမှုကလည်းတန်း900ဖြစ်ပါတယ်။Shahrukh Khan ဖန်ဆိုင်တဲ့ကားတွေကတော့ BMW 930 LM, BMW 650 LI, ပြီးတော့ BMW i8 Roadster စတဲ့ကားတွေတော့မကပဲအများဆုံးတော့ကားတွေလည်းဖန်ဆိုင်ကြပါရဲ့ Shahrukh Khan ရဲ့ကားလုံးစုပေါင်းတန်ဖိုးကတော့105ဖြစ်ပါတယ်ဒါ Shahrukh Khan ရဲ့ဘဝအကြောင်းအရာလေးပဲဖြစ်ပါတယ်စိတ်သက်သာများကဒီလိုချင်းနဲ့တက်တူရယ် like share subscribe လို့လုပ်ဖို့မမေ့နဲ့ဘူးနော်သူပြီးခဲ့တဲ့ပြည့်တဲ့ဒီနေ့အားလုံးပဲအကျိုးကျေးဇူးတင်ပါတယ်